မင်းသားကျောင်းပိုင်နဂွန်ကတော့ရှည်လျားတဲ့အရက်မောင်းယောက်ျားဆံမီအနေအထိုင်တည်ကြည်လွမ်းလာမှုမိန်းကလေးတွေရဲ့အတင်းအကျပ်ကိုဖန်ဆားထားနိုင်သူတယောက်ပဲဖြစ်ပါတယ်ပိုင်နဂွန်ကတော့ပြင်းပရိသတ်တွေရဲ့အားပေးခြင်းကိုသာမကဘဲထိုင်းကမ်ဘောဒီးယားဂျပန်လာအိုစတဲ့အိမ်ကြီးချင်းအာရှနိုင်ငံတွေစီကပါအားပေးသူပြိသတ်အများပြားကိုရရှိပိုင်ဆိုင်ထားပြီးပြည်ပနိုင်ငံတွေအထိထိုးဖောက်အောင်မြင်နေသူတယောက်ပဲဖြစ်ပါတယ်ကဘာကတိရဲ့မြန်မာမင်းသားအဖြစ်နိုင်ငံကိုထမ်းဆောင်နိုင်ခဲ့တဲ့ပိုင်နဂွန်ကဒီတစ်ခါမှာလေမြန်မာပြည်သက်တွေဂုဏ်စရာအကြောင်းအရာတစ်ခုကိုတည်ဆောင်လာပြန်ပါပြီအဲ့ဒါကတော့ပိုင်နဂွန်က TC ကန်တာရဲ့ The Most Handsome Face of 2020မှာကမ္ဘာအချော်မော်သူအမျိုးသားအဖြစ်ဖော်ပြခံခဲ့ရတာဖြစ်ပါတယ်ပိုင်နဂွန်ကတော့ကမ္ဘာနိုင်ငံအသီးသီးမှာနာမည်ကြီးအမျိုးသားအနုပညာရှင်တွေကိုကျော်ဖြတ်ပြီးကမ္ဘာအချော်မော်သူအမျိုးသားအဖြစ်နံပါတ်10မှာရက်တည်ခဲ့တာပဲဖြစ်ပါတယ်ပိုင်နဂွန်ရဲ့အောင်မြင်မှုတွေသူ့ရဲ့ပြည်သက်တွေကတော့ဝမ်းသာဂွဏ်ယူမဆုံးဖြစ်နေကြတာကိုလည်းတွေ့ရပါတယ်ဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်